မင်္ဂလာပါ ERB Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဘလုံးအတင်းကြီးတရားသူတို့ရဲ့အတင်းအတွက်မီဒီယာကဏ္ဍမှာအဖက်ဖက်ကဂယူဆိုင်လေးရှိပြီးတော့ပြည်သက်တရေးဆွဲဆောင်မှုရဖို့အတွက်အမျိုးမျိုးပြင်ဆင်ဆောင်ရွက်လေးရှိပါတယ်။ဒီကလေးရပိုင်းတော့ထပ်ပေါ်လာတဲ့ထပ်ပုံတပုံအရာဒီမျိုးသမီးလေးဟာဗဟန်မျိုးနစ်အတင်းရဲ့လူမှုကွန်ရက်အန်နမီလို့သိရပါတယ်။အဲကြောင့်ဒီနေ့မှာတော့ဘလုံးအချောင်းအကြီးတတမဟုတ်တော့ဘဲနဲ့အင်တာနက်ပေါ်ကဘလုံးအတင်းနဲ့ပတ်သက်ပြီးချစ်စရာမျိုးသမီးတချို့ကိုစုစည်းတင်ဆက်ပေးလိုက်ပါတယ်။သောသောပြောခဲ့တဲ့အမျိုးသမီးငယ်လေးကတော့ဗဟန်မျိုးနစ်တီရှပ်ကိုဝတ်ဆင်ထားပြီးအတင်းရဲ့လူမှုကွန်ရက်စီမံခန့်ခွဲသူလို့ရေးသားဖော်ပြခဲ့ပါတယ်။ဖော်ပြခဲ့တဲ့မီဒီယာကတော့အင်ဒိုနီးရှားအခြေစား Extra Time မီဒီယာကဖြစ်ပါတယ်။ဒါ့အပြင်အင်ဒိုနီးရှားကဗဟန်မျိုးနစ်ပြည်သက်တွေကလည်းဝိုင်းဝန်းဖြန့်ဝေခဲ့ကြပြီးတော့သူမရဲ့နာမည်နဲ့အကောင့်ကိုအသေးအံရှာဖွေနေကြပါတယ်။ဒီမျိုးသမီးငယ်လေးရဲ့ပုံကိုအင်တာနက်မှာရှာဖွေကြည့်ရှုသူအလွန်များပြားခဲ့ပြီးတော့ဘသူလဲအသက်ဘယ်လောက်လဲသူရဲ့ Instagram အကောင့်ကရောဘာလဲဆိုပြီးတော့ဘသူကမှသိချမသိကြသေးပါဘူး။နောက်ထပ်မျိုးသမီးတဦးကတော့ဘာစီလိုနာအသင်းမှာအစီအစဉ်တင်ဆက်သူဖြစ်လောက်ကိုင်နေတဲ့ဆာရာဆာလာပေါ်ဆိုတဲ့မျိုးသမီးဖြစ်ပါတယ်။သူမကတော့ဘာစီလိုနာကွင်းအတွင်းသူမရိုက်ထားတဲ့ပုံတွေသူမအင်တာဗျူးနေပုံတွေလီဝီနော့စကီလိုကစားသမားနဲ့တစ်ပတ်ရိုက်ထားတဲ့ပုံတွေကို Instagram မှာအမြဲတမ်းတင်နေရှိပါတယ်။အသက်28ရှိပြီဖြစ်တဲ့စပိန်သူဆာရာဟာ Instagram မှာ follower 3000ကျော်ရှိပြီးတော့နာမည်ကြီး social media ဖြစ်တဲ့ TikTok ပေါ်မှာလည်း follower 9000ကျော်ရှိပါတယ်။နောက်တစ်ချက်အနေနဲ့ကတော့ဘာစီလိုနာမှာအလုပ်လုပ်နေတဲ့သူတစ်ယောက်ပြီးပြီးမက်ဆီရဲ့ပြိုင်ဘက်အကြီးစားလည်းဖြစ်ပါတယ်။နောက်တစ်ဖော်ပြချင်တာကတော့တူဦးတစ်ယောက်ချင်းမဟုတ်ပဲ Emirates လင်းမဲလေးတွေပဲဖြစ်ပါတယ်။ရဒီဘင်အာဆင်နယ်အသင်းရဲ့ပွဲစဉ်အပအဝင်အမရိတ်နဲ့ဆက်စပ်တဲ့အကစားပွဲတွေမှာအမရိတ်လင်းမာလေးတွေကိုကာကီယာဝမ်းဆန်နဲ့အုတ်ထုတ်အနီအောင်ဆောင်ထားပြီးတော့ပွဲတက်ရောက်ကြတာကိုတွေ့နိုင်ပါတယ်။သူတို့ဟာကွင်တွင်းစူပလာတည်ယူပေးတာတွေစူရဖိတ်ဘန်းကန်အဖြစ်ဆောင်ရွက်တာတွေကိုလည်းပြုလုပ်ပေးကြပါတယ်။ဒီလိုပွဲကြီးမျိုးတွေမှာပါဝင်ခွင့်ရမှာမလို့လှပိတ်ချောပိတ်ဆိုတဲ့လင်းမာလေးတွေကိုပဲတည်တံ့ရွေးချယ်လေးရှိပြီးတော့ပရိသတ်တွေကလည်းစိတ်ဝင်စားစောင့်ကြည့်လေးရှိပါတယ်။အမရိလေးမယ်လေးတွေနဲ့ပတ်သက်လို့လေယခုထိမရှင်းသေးတဲ့ဖြစ်တစ်ခုလည်းရှိနေပါတယ်။အဲ့ဒါကတော့သူတို့ဟာချောမောကြလွန်လို့တကယ်ရောလင်းမယ်ဟုတ်ပါမလားဆိုတဲ့မိကုန်းတွေပဲဖြစ်ပါတယ်။အချို့ကတော့မော်ဒယ်တွေကိုအမရိလင်းမယ်လို့ဝတ်ဆင်စရာလို့ဖြည့်ထားပေမဲ့ပုံမှန်တိကျတဲ့အဖြစ်တစ်ခုကတော့အမရိလေးချောင်းလိုင်းမှာလင်းမယ်1000ကျော်ရှိတဲ့အထက်ကနေရုပ်ရည်နဲ့နေထိုင်မှုစရိုက်ပေါ်မူတည်ပြီးတော့ရွေးချယ်ခြင်းဖြစ်တယ်လို့ဖြည့်ထားခဲ့ပါတယ်။ဒါကတော့ဘလုံးသင်းတွေနဲ့ပတ်သက်တဲ့အချောလေးတွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မနေ့တုန်းကလည်း Real Madrid အသင်းကဓပုံဆရာမချောချောလေးတယောက်လည်းယခုလိုပဲနာမည်ကြီးခဲ့သေးပါတယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြခြင်းကျွန်တော်တို့ရဲ့ ERB Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်